အားလုံးပဲမင်္ဂလာပါရှင်။ Oreo Boss မြန်မာ Channel ကနေကြိုဆိုလိုက်ပါတယ်။ဒီကနေ့မှာတော့စာရေးဆရာသူဆောင်ရဲ့မုတ်ဆိုးမရွယ်ဇလန်းလေးရဲ့အပိုင်း၈ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။စာရေးဆရာသူဆောင်ကိုလည်းနေစားစွာကာရဝပြုလိုက်ပါတယ်ရှင်။လာရဲ့ဟိုမှာညီမပါရီလာနေကြပြီ။တဲရှင်မှာ online သည့်မေမိုးအတန်းကြောင့်အရာမှကပြာကရာထကကကားကိုပြေးဖွင့်တော့ငိုးလင်းနေချေပြီတခြားရွာသူအချို့လည်းနိုးနေကြပြီဓမ္မလေးလာကျုပ်လိုက်ပြမယ်လေကားမှပြေးစရင်မေမိုးခေါ်ရနောက်ကိုလာရိတ်လိုက်သွားသည်မေမိုးကသူမမျက်စိရှိရာသို့ခေါ်သွားသည်မျက်စိတွင်ထူးထူးခြားခြားတမန်လေးစီဆက်ကတ်ထားသည်ကိုမြင်ရ၏ဒီတမန်တွင်နဲ့လာကြတာလှမ်းကြည့်တော့တမန်များပေါ်တွင်လူတရာမှမရှိ။ဒါပေမဲ့ကမ်းမော်တက်သွားသည့်ခြေရာအများအပြားကိုတော့ရှင်ပြော့ပြော့ပေါ်မှမြင်နေရသည်။ဒီလမ်းအတိုင်းသာလိုက်သွားသူတို့တိတ်ဝေးလောက်မှမထင်သေးဘူး။မင်းမွန်းညွန်ပြသည့်လမ်းကကားလမ်းမကြီးပေါ်မှမြင်စိတ်ကိုသူမဆင်းခဲ့သည့်လမ်းပါပဲ။ဒီလမ်းကိုလွန်ခဲ့သောနှစ်ရက်ကပိုင်သူနှင့်တူသူမအသုံးပြုခဲ့ပါသေးသည်။မှန်ဤမမှန်ဤစဉ်းစားမနေတော့ပဲညွန်ပြသောလမ်းအတိုင်းတိုင်းရိုက်တွတ်ပြေးထွက်ခဲ့လိုက်သည်ရေငွေပြောက်နေသောကလေးငယ်တဦးကဲ့သို့မိဘဤလုံခြုံနှွေးထွေးမှုကိုသူမအသေးအတန်လိုချင်နေပြီလေခြေရမြအတိုင်းတွတ်တွတ်လှမ်းနေရင်မှမသိစိတ်ကမိကုံတစ်ခုကိုသူမထံပေးပို့လာသည်ဖေဖေနဲ့မေမေဒီဘက်ကိုဘာလာလောက်ကြတာနီသူမကိုလာရှာရလားဟာရှာသည်ဆိုရင်မေမိုးကအဖဲကြောင့်ဖေဖေနဲ့မေမေကိုမြောက်ကျွန်းရွာသို့ခေါ်မလာရသနည်းနေစမ်းပါဦးသူမအိမ်မိဘနှစ်ပါးကိုမေမိုးကဘလို့များတည်သွားတာလဲဖေဖေနဲ့မေမေကိုမေမိုးမြင်ဖို့ဖို့ဆိုမှလည်းဘလို့မှမဖြစ်နိုင်ဒါဆိုရင်အခုတစ်ခါမှရောသူမလှည့်စားခံနိုင်ရပြီလားမေခုံများသည်မေခုံဖြစ်နှစ်သာအဆုံးသက်ဖို့တေချာနေချိန်၌ဟင်သူမခြေလမ်းများမှာဆုပ်ယူခြင်းခံလိုက်ရသလိုအလိုလိုရက်တန်သွားတော့၏။ဖာချမမသည်ဥကောင်တစ်ခုလုံးမူးမိုက်ထုံထိုင်လာသည်။ချက်ချလဲနေသောရဟတ်တစည်းပေါ်ထိုင်စီမိသလိုသူမမျက်လုံးတွေချက်ချလဲကုန်သည်။အာယူကမျက်လုံးကိုပြန်ဖွင့်တော့ဖရာရဲ့ခြေထောက်အနီးမှရှော့ကနေဖြတ်ပြေးသွားသောငွေစိုးတစ်ကောင်ကိုမြင်လိုက်ရသည်။လမ်းဖြန်ကနောက်ကိုခုံဆုပ်တော့ထုံမွေစိုးကသူမကိုဖပြင်းထောင်ကကြည့်သည်တစ်ခုလုံးမေးပြကမျက်လုံးတွေဆူတောက်လို့ဆက်ဆက်ထိမခံသောဒေါသတွေအပြင်လာရဲ့အသက်ပင်မရှူရဲအောင်နှိမ့်သက်သွားမိအတန်ကြောင်ဒေါသတကြီးကြည့်နေပြီကမှမွေစိုးမှာခေါင်းကိုပြန်ဝူရင်နောက်သို့လှည့်ထွက်သွားသည်ဒီရောက်မှတက်ပြင်းကိုချရင်မွေစိုးသွားရန်တော့လမ်းချီမိရောအိတ်တလုံးရှင်းအောင်ပြောရပါကမြေပေါ်လဲကြနေသည်ခရီးဆောင်အိတ်တလုံးဖုံတွေသေးတွေပေးကနေ၏ဒါပေမဲ့ထိုအိတ်သည်သူမအိတ်ဖြစ်သည်မြောက်ကျွန်းရွာတဲအိမ်ပေါ်တွင်ကျန်ခဲ့သောသူမအိတ်သည်အဘဲကြောင့်ဤနေရာသို့ရောက်နေရပါသည်စိတ်ဝင်စားကချက်ချင်းပဲအနည်းသို့တိုးသွားကလာရဲ့မျက်လုံးတို့မှာပြူကျဲကသွားတော့ဤထိုခီးစာအိတ်နှင့်မလတ်မကန်ရက်တွင်မိန်းကလေးတဦးလေးချနေသည်ခုနမြင်ရသောမွေစိုးမှာထိုမိန်းကလေးဤဘဲဘက်ခြေရောက်ကိုကိုက်ခဲရစ်ဖက်ခါထားသည်ချက်ဖမုံးကလည်းအဆွဲပေါက်ရနှစ်ချက်နှင့်အတူတွေးများတစင်းစင်းစီးကြရနေသည်ဘဲဘက်ခြေရောက်မှာတစင်းအစိတ်များပြန့်နေသည်ထင်ရကမိန်းကလေးမှာအသက်မရှိတော့တရားငြိမ့်သက်နေကြပြီဟမ်သူမသတိပြုလိုက်မိသည်ကအဝတ်အစားလဲကြနေသောမိန်းကလေးနှင့်လာရဲ့ဝတ်ထားသည့်အဝတ်အစားတို့မှအံ့ဖွယ်ကောင်းလောက်အောင်ဆင်တူနေသည်မျက်နှာမှာတစ်ဖက်သို့စောင်းနေသည့်ဖြစ်ရာလာရဲ့တေချာမမြင်ရဒါပေမဲ့ရင်တထိတ်ထိတ်နှင့်ပင်အနည်းသို့တိုးသွားလိုက်တော့ဖရာကြီးသူမနှလုံးခုန်သွမ်းမှပေါက်ထွက်မတတ်ကျဲလောင်ကသွားတော့၏ဖရာဖရာမွေစိတ်တိတ်၍လဲကြသိဆုံးနေသောသူမသူမကိုယ်တိုင်ပါလားဟာရီလေဟာရီဖြစ်နေရလေသူမဘလို့မှလမ်းမလဲနိုင်တော့တွဲယူသွေးတဲ့ဖြင့်ကိုကိုကိုကြောက်လန့်တကြားကြည့်နေမိစင်မှာပဲထူးဆန်းသောစကားသံတွေကသူမနားတွင်တော့တဆင်ချင်းဝင်ရောက်လာပါတော့ဤ
असुए पाव्या नखुगा तुम्हा छेड़ा दो याका तुम्हा ठो जाला दी ठो छेड़ा माटे से ढकोलों दो पुम्या कुसखा लुगा लीला नारोई तुम्हा आओ जेका आदेये शेदो जो साशावलन दो आलाई दी अतानी ते पीपी निकला छेवी हंगवा ने दो ते पेनो इत पसों दो या दो से मारो तुम्हा नो मा लुखने ठो दो आमी दी पियो अमे มันตาอายะสวาอตันกองให้ออไลดิโทดตุมาขอตันโกเพเพเนเมเมจาเนี่ยเอาลงดิเยเซ่ขวัญเมียไก่งาทาจายวันเรมูตะซงตะยากาอตินเจ่เมมิวตึกทายะดะโลอเพเมนามาปอลวยเนดิอเมก็รอเมยเยเมียตะตึนตวยซียากามันเบตะเนงูจุยเนดิเพเพเนเมเมนามาอุงเย อี้ชวยเยเจ๋นเซยวามาตุมาอินีนาชิเมียติยอเจยวาลูจิเนตุมามะติดูฉุเลปาดิปายตุอี้มนมะตาเชนชุอติเมสวยฉุโกเลตวยาดิอาลองอิชิมากาติญญ์ดออินเนเรรอเนอุเซนตะบามะนิกาโกอี้ยออลาวนีรินเปยยุเนเบดออุปเซนตะบาบินผิดดิ อาลอมาละอุจิอุปสินไตเมตะเหมียวไลซูนีลงเหงดงายะกะบวะฮาวซุบิเวบวะติตุกุเปียงตาดอมะไลเยเวอะตะ32เนนลงเหงดอลียะกะบวะฮาวโกซุบิเวบวะติตุกุเปียงตาดอมองปายตูอองอะตะ32เนโตสะนีมานะอาชินุโตบวะอะเสเสปิโลกะเถดอกุโต ยันเนยะคู่ปิโลยาบาดอกุโตกะมุสุสุโรอาฮีซุยเวอะญะเปยอมูบาดิพาจอมมะมะติตุมะเมลองเอ็มมะเมยเยโรอะโลโลซีจาลาดิเห็นด้วยมาวันเนใส่ด้วยอ้างเงินใส่ตวยวนยอกลาดิพี่ยอมะเมียดอไตต้อมุตะคู่จองตุมะโลโลดูถามมีเยตาผิดตวาดิพี่ยอละอุฉีกาพ้องอินไตเมตะเมียโอไลซุมีไลดิ ကျွန်ုပ်တို့ဤဘဝအဆက်ဆက်မှာယနေ့ယခုတိုင်းပြုဖို့ခဲ့သောဌာနကုသိုလ်တိလကုသိုလ်ဘာဝနာကုသိုလ်ဝေယဝိစ္စကုသိုလ်တို့ဤအဖို့ပါကကိုလကောင်းသင်္ကန်းပန်းရေးခြင်းစီမီအမွှေးနှံသာစက္ကလှူရန်ရသောကုသိုလ်တရဏဂုံတိလစောက်တရသောကုသိုလ်မေတ္တာဘာဝနာပွားများရသောကုသိုလ်များစသည့်ကုသိုလ်ကောင်းမှုစုစုရောအား တချမ်းမင်းမြမမင်းရမမင်းပြည့်ရှင်မင်းမြအစထားရီ32ဘုံ၌ကျင်လေကြကုန်သောဝိနေယဒုက္ခိတာဒုက္ခိတတတဝါပေါင်းမြေအမမြေအသောတတဝါပေါင်းတို့အားအမြပေးဝေပါ၏အထူးသဖြင့်ဘဝဟောင်းဆုပြေ၍ဘဝတတုကူပြောင်းသွားသောမောက်ပိုင်သူနှင့်မက်လာရေဝေတို့ဇနီးမောင်နှံအားအမြပေးဝေပါ၏ အမြရကြ၍ရောက်ရဘဝဘုံဌာနမှာတာရုအနုမောဒနာခေါ်ဆိုနိုင်ကြပါစေသောသူမအတန်တွင်တုံ၏လာ၏လက်ဖျားတွင်အေးဆက်လာ၏အာလုံးကြကြသမျှအမြအမြအမြယူရောမူကြပါကုန်လောအမြနိတူတာရုခေါ်မိသို့သောသူမအတန်မှာအပြင်သို့မထွက် လေချောင်းတွင်ပြင်းထန်သောတစုံတရာပိတ်ဆို့ခံရရသလိုတဆူကနေသည်။ဟာရဲ့မျက်လုံးပြူးသွားမိသည်။အာလုံးကြကြသမျှအမျှအမျှအမျှယူရောမူကြပါကုန်လော။ဒီတစ်ချိန်တွင်ပို့ဆိုးလာ၏။ရှာမအတွင်းသို့ဝင်သားသလိုနေပင်ကိုကင်ကပြင်းပြင်းအညစ်ခံရရသလိုမျိုး။အာလုံးကြကြသမျှအမျှအမျှအမျှ ယူရောမူကြပါကုန်လို့မြေရေပူများကြဆင်းလာမိရောဤလေချောင်းနှင့်ပဇက်မှာတန်ရေပူလောင်းထည့်ခံလိုက်ရသလိုပူလောင်ကနေသည်သူမကိုယ်လေပင်ကိုကိုင်းရင်အသက်ကိုမနေရှူလိုက်ရသည်အမျှဝေပြီးသွားချပြီတာရုခေါ်ပြီးသွားချပြီဖက်တူထက်မြဘာတခုမှမရလိုက်ထိုးစင်မှာပဲအမွှေးရနဲ့တခုကိုနှာသီးပြမှရလိုက်သည်ကိုလာလှုပ်ခနဲနှုတ်မထွက်သွားမိ ဟုတ်၏ဒါသည်ကိုစွန့်နေကြရင်မွေးနဲ့ချက်ချင်းပဲပတ်ဝန်းကျင်ကိုရှာဖွေလိုက်တော်လေကို့ကိုမတွေ့ရ။ဒါပေမဲ့မွေးရနှန်းကသူမအနီနာမှာဝေဝဲနေသည်ပြီးတော့သူမနဘေးမြေပြင်မှထူးခြားမှုတစုံတရာဖြစ်ပေါ်လာသည်။
တပွင့်လေးများမှာတစုံတစ်ခုသောအကြောင်းချင်းရာတို့ကြောင့်လှုပ်ရှားကုန်ကြ၏တဲမြေပေါ်တွင်ဒုတ်ဖြင့်ရုပ်ပုံဆွဲပြထားသလိုမျိုးရုပ်ပုံတစ်ခုကသူမနဘေးမြေပြင်မှတဖြည်းဖြည်းထင်ရှားလာသည်ပြီးတော့တဲခွေလာသည်ကြည့်နေမိစဉ်၌ရုပ်ပုံသည်အဆုံးတက်သွားတော်သည်ထို့နောက်မှရင်မွေးနှံသည်သူမအနီးမှပျောက်ချင်းမလားပျောက်ွယ်သွားတော်၏လာရဲ့အပြေးလွာပတ်ဝန်းကျင်မှာရှာကြည့်သည်မတွေ့ကို့မတွေ့ထို့တူရေမွှန်းနှံကိုလည်းနီးစရာရက်တို့မှရှာမရတော့သို့တော်မြေပြင်ရှိရုပ်ပုံလေးမှာတော့အသက်ဝင်ကနေတော့အဲ့လိုဆိုကျမကပိုးထီပြီးသိခဲ့တာပေါ့နေမိုးကခေါင်းငိမ့်ပြသည်ကျမယောက်ျားကရောတစ်ပင်ပြီးပြီးသိခဲ့တာလားအဲ့ဒီအဖြေကိုမင်းကိုယ်တိုင်မြင်ခဲ့ကြခဲ့ပြီးပြီမဟုတ်ဘူးလားလာရဲ့တပြင်းကိုချမိလိုက်ညစ်စိတ်မှသူမ၏မွေးရမည်ရှိရာဟိုမှဘက်ကန်သို့ပြန်လည်ထွက်ခွာသွားသည့်တမန်လေးစီမှမှုံမှုံသာမြင်ရတော့သည်ထိုပေါ်တွင်သူမ၏မိဘနှစ်ပါးအိမ်နီးချင်းများနှင့်မနမသားချင်းချို့ပါသွားသည်ညည်ရည်သည်ဒစိမ့်စိတ်စီစီနေပါသည်အဲ့လိုဆိုကိုကကျမတို့နဲ့အတူဘာလို့ဒီမှာမရှိတော့တာလဲဟင်ကျမကရောဘာလို့ဒီရောက်နေရတာလဲပြော့ကျမနှုတ်ကနေဘာလို့တာရုခေါ်မရတာလဲမင်းမိုးကအံ့ဩတလို့လှည့်ကြည့်လိုက်သည်မင်းအဲ့ဒါအောင်မသိသေးဘူးလားကျမကဘာကိုသိရမှာလဲမင်းမိုးမှာမျက်မှောင်တုံသွား၏မဟုတ်သေးပါဘူးရောက်လာကြသူတော်တော်များများကအခုချိန်တော့ဆိုအားလုံးသိပြီးနေပါပြီတချို့ဆိုရောက်စနေကလေးကကိုကိုကိုသိနေကြပြီမြင်ပါဦးမင်းဒီကိုလာတော့လမ်းမှာထူးခြားမှုတစ်ခုတလေများမကြုံခဲ့ဘူးလားဘလိုမျိုးလဲပေပရာဘိုက်တစ်ခုခုကောက်ရတာမျိုးကြဆာဖက်ရတာမျိုးဒါမှမဟုတ်တယောက်ယောက်နဲ့စုံခဲ့တာမျိုးပေါ့လိုက်ရိုက်စဉ်းစားတော့ချက်ချင်းပင်အာရုံမှပေါ်လာသည်တွေ့တယ်ထင်းစီရွက်ထားသောအဖိုင်တယောက်နဲ့မြစ်စိတ်မာရင်တွေ့ခဲ့တာရေစာလို့တော့ကျမတိုက်လိုက်သေးတယ်ညကျွန်းရကိုသူကလမ်းညွှန်လိုက်တာလားဟုတ်တယ်တိတိတိထိုက်တာတွေတခါတည်းမပြောလိုက်ဘူးလားဟဲ့ခါမဲပြီးစင်မှာပဲလာရည်တစုံတရာသတိရသွားလိုက်။ဒါပေမဲ့ပုံမြင်စာအုပ်လေးတအုပ်လက်ဆောင်ပေးလိုက်တယ်။မင်းမိုးပြုံးကားသွားသည်။ထိုပြောနေတူအဲ့လိုဆိုရင်တော့ခုချိန်ထိဘာမှမသိရသေးတဲ့အဖြစ်အတွက်မင်းကိုမင်းမဲအပြစ်တင်ရတော့မယ်။လာရည်တွေးဝေးကနေမိစင်။ငါကတော့အဲ့ဒီပုံမြင်လေးကိုအမြန်ဆုံးဖတ်လိုက်ပါလို့အကြံပေးခြင်းနဲ့လာရည်ခန္ဓာကိုယ်သည်ထိုင်ရမှလိုလိုထမိသွားသည်။ထို့နောက်မြတ်ကျွန်းရာကိုဥတီကအပြေးလှမ်းမိလိုက်ပါ၏။ရာလေးသည်နေ့ချင်းထုံးစံအတိုင်းကြည်လင်ရွှင်ပြကနေသည်။မသက်မာကအထယ်ခောက်နေသလိုရင်းငယ်နှင့်ရင်ရွှေကဆေးထိုးထားသောချီမီများကိုနေလန်းလိုနေသည်။ကျန်သူများကရေကန်းခုံတွင်ကိုစီထိုင်ကတချင်းလေးတအေးအေးဖြင့်စိတ်ဝင်တစားရဲ့လုံနေကြ၏။အလင်းစလိုပြေးလာတော့သူမကိုမြင်တော့လှုပ်လှဆလှုပ်များရက်ခါစိတ်ဝင်တစားကြည့်ကြသည်သို့သောသူတို့၏ဟန်ပန်သည်အလွန်တရာမှပုံသင်ဤဆန်လွန်းလာပါသည်ခဲပေါ်ရောက်ရောက်ချင်းခီးစာအိတ်ခုဖွင့်ငါရှာသည်မကြခင်ကပင်ပိုင်သူအားထုတ်ပေးထားမှုသည်ဖြစ်ရာစိတ်အများကြီးမရှာလိုက်ရဤမှိုင်းမှိုင်းမျက်နှာဖုံးဖြင့်လက်တဝါတာတာစာအုပ်လေးမှသူမလက်တွင်သို့အလိုက်တင်ရောက်လာပါတော့သည်ညနေဖုံးပေါ်တွင်မွေးတက်ကြရကိုတီကခုနှစ်ဖြင့်စားရသောပိုင်သူလက်ရည်ဖြင့်ခဏန်းတချို့ရှိနေသည်အလေစလိုတွင်ဖွင့်ငါဖက်လိုက်တော့မြောက်ကျွန်းပုံမီဘဝအဆက်ဆက်ပြုခဲ့မှုသောကုသိုလ်အကုသိုလ်ကံပေါ်မူတည်၍မိမကိုဦးသာလက်ခံသည်ကာမဒုက္ခတိပုံငွေဝင်ရွာလေးတရွာအကြောင်းကံတူအကျိုးပေးဖြင့်ပေါင်းဆက်ခဲ့သောဇနီးမောင်နှံတို့သည်လူပုံလောကမှာပျက်စီးပြီးသောပြုခဲ့မှုသောကံကံ၏အကျိုးတိုင်းကံတခင်၏ဆေလွတ်မှုဖြင့်ဤရွာသို့ရောက်လာရ၏ပြီးသောရွာ၏မပြောင်းလဲသောဥပဒေသအတိုင်းတည်တည်၏အချမဲ၌ရရှိထားသောလင်ယောက်ျား၏ခန္ဓာသည်အချောင်းမျိုးမျိုးဖြင့်နောက်တစ်ဖန်ပြန်လည်သေးဆုံးရ၏ဤရွာ၏မဟာမြေတို့ထဲ၌ခန္ဓာကိုယ်ထားခဲ့ကပြုခဲ့သောကုသိုလ်အကုသိုလ်နှင့်လျော်ညီသည့်နောက်တစ်ပုံတဌာနသို့ပြောင်းရွှေ့ရ၏။ကျန်ခဲ့သောဝေမာနိကပိတ္တနွယ်ဝင်မှုဆိုမှသည်ပြုခဲ့သောကုသိုလ်ကံတို့၏အချိန်အဟုန်ကြောင့်နေ့ခါတွင်အပူပေမရှိရုပ်ဆင်းတည်တဲစွာပျော်ရွှင်ရ
ti so ya do ya gan tama le mya phi san sa ya bi nya kha rin lo chu ke do agudo gan no chaung odara ngay ye nwe win phit do ngay ye ngay lo nai agudo gan ma kong ma chin sin ye pin man chi swa ngay ye i dukkha o khan sa ya le di tho ya di kan ma kong dai wi nya rain dai phit di i ngay ye rin ngay ye thain mi shi ဝိမာနိကပိတ္တနယ်ဝေမောဆုံးမာတို့သည်ငရဲထိန်ဖြစ်၍၎င်းတို့သည်ငရဲသားဖြစ်လေသည်။ညတကောင်ရဲ့ချိန်၌ညောင်ကျုံးမြေသူကိုယူဇနာသည်ငရဲတမျှပွပွဆူလိုက်။အလျံပြောင်ပြောင်းတောက်လောင်လျက်ရှိသောတန်မြေပြင်တို့သည်ဟုံမှဒီမှထွက်ပေါ်လာ၏။ပရိသာပင်ကဲ့သို့ဓာလန်တင်ပုတ်ပစိန်ပခုလွှတ်တန်ရဲ့ချွန်မိပါအဆရှိသောလက်နှင့်မျိုးစုံထိတ်ဆွဲရသည်တစ်ပင်တို့သည်မွေးဖွားလာကြသည်စီဆိုင်ပြရသောစပားနှံကဲ့သို့အလျံကြီးကြီးတောက်လာနေသည်တန်တန်ချင်းတို့သည်မြေပြင်မှထွက်ပေါ်လာသည်ကော့သောဖျားထတ်သောအဖျားရှိသောတစ်ပင်ကြီးငယ်သည်ဖြစ်တည်လာ၏ပြပူဖြင့်ပြည့်နေသောကျင်းနီပူဖြင့်ပြည့်နေသောမြစ်ချောင်းအင်းအိုင်တို့သည်စီစဉ်လာ၏တွေးပုံပြီပုံများဖြင့်အတိပြီးသောနွန်အိုင်တို့သည်ဖြစ်တည်လာ၏မိကြီးတွင်းတို့သည်ဟိုမှဒီမှဖြစ်ပေါ်လာ၏တင်နှုံးခါတို့သည်ကြောက်ခဲသိမ်းများကဲ့သို့မြေတွင်ထွက်ပေါ်လာသည်ဝေမာနိကပိတ္တနွယ်ဝင်မုဆိုးမာတို့သည်ထိုဥဒရနွယ်ဝင်ငရဲငယ်တို့၌မိမိတို့၏အကုသိုလ်ကံလျောက်ကိုကညှဉ်းပန်းခံရသောကာလ၌ငရဲထိန်ဖြစ်၍ကိုကညှဉ်းပန်းခံရသောကာလ၌ငရဲသားဖြစ်ခါညဉ့်ရဲ့ကာလပတ်လုံးငရဲ၏ဒုက္ခကိုခံစားရလေသည်။ကြွားချပုံ။မူလငရဲရှိထက်၌ကြခံရသောငရဲသားတို့သည်အကြအလက်မရှိအဖန်ဖန်သေဆုံးရသည်။အဖန်ဖန်ရှင်သန်ရ၏။မိမိအကုသိုလ်ကံမကုန်သမျှကာလပတ်လုံးကြီးစွာသောဆင်းရဲဒုက္ခကိုပြင်းထန်စွာခံစားရကုန်၏။ငရဲသည်ထိုသို့မဟုတ်အသက်သိချင်းသည်တညတာအတွက်လုံလောက်သောအကုသိုလ်ကပေးဆက်ခြင်းမည်။အာယုံအတ္တတဖန်ပြန်လဲရှင်သင်ရ၏။မိမိနေရက်သို့ပြန်လဲအိပ်ဆက်ရကုန်၏။နောက်ရိတ်နောက်ဆံမျက်နှာလှန့်ကြည့်တော့အချင်းချင်းနှင်းပတ်တစ်ဖက်ခံရနေပုံမျိုးမျိုးတို့ဟာရုပ်ပုံများဆွဲကပြရသည်။တချို့ရုပ်ပုံများမှာသူမနှစ်ပင်ရင်းနေထားဘူးလို့ဖြစ်နေ၏။သူမကိုယ်တိုင်ပင်ခံခဲ့ဘူးသလိုသို့မဟုတ်သူမကပင်အခြားတစ်စုံတရားကိုညှင်းပယ်ခဲ့ဘူးသို့မြင်တွေ့ရသမျှမှာစိတ်သိမ်းထားဖို့ကောင်းလာသည်ဒီလိုနှင့်နောက်ဆာမျက်နှာများကိုလှန့်ကြည့်တော့လွမြောက်လန်းရွှေစည်ကြီးတို့ဟူသောမြေပုံကျန်းသည်ငရဲသားတို့အတွက်လွမြောက်ပြန်လန်းစားပင်ဖြစ်သည်ငရဲသားသည်မြေပုံကိုအဖြေရှာနိုင်ုံဖြင့်လည်းချွတ်တန်းဝင်လွမြောက်နိုင်မည်မဟုတ်အကုသိုလ်ကံကုံဆုံးမိသောသူအာယုံမလင်းခင်အရာဝင်နိုင်သူပေးသူရှိ၍ကောင်းစွာလက်ခံနိုင်သောသူလည်းဖြစ်ရန်လိုပါ၏တုံညကဘာများဤကာမဒုက္ခတိဘုံ၌အခြားကဘာများကဲ့သို့ပင်ကျွတ်တန်းဝင်လွတ်မြောက်ရန်မဖြစ်နိုင်သောကဘာများရှိသည်တုံညကဘာသည်နေထိုင်သူမုတ်ဆုံးမများ၏နမယ်ပိုင်ဆိုင်ခြင်းဆိုင်ရာခဏန်းပေါ်ရီမူတည်သည်ဟောဆိုမ ాయి အမည်သည်အေးမြေဖြစ်လင်နိနံအလိုက်ပေါင်းလက်သည်၆ဖြစ်၏ဟောဆိုမကိုဦး၏အမည်ကိုထိုတိုင်းပေါင်းကြည့်သောတိမကိုတွင်အစင်လိုက်ရလင်ထိုကပါသည်ချွတ်တန်းဝင်နိုင်တော့သောကပါမျိုးဖြစ်၏တိမကိုအထီမရသောထိုကပါသည်တုံညကပါသာဖြစ်မည်တုံညကပါ၏ပရိယေနံပါတ်မစုံသောမောဆိုမတို့သည်ချွတ်တန်းဝင်နိုင်မည်အခွင့်အရေးမရှိတော့ဘဲဆင်းရဲခြင်းဒုက္ခဆင်းရဲမျိုးစုံကိုညစဉ်ညတိုင်းခံစားရမည်ဖြစ်၏။တိမခံနိုင်သောမုတ်ဆုံးမသည်တနေ့ထက်တနေ့အကုသိုလ်ကံများဖြစ်စည်းလာကဆန်စားရသောနေ့ချိန်မှပင်အမိုက်အမှားများကိုပြုမိလာလိမ့်မည်။ထို့ကြောင့်ပင်ကာမဒုက္ခတိထက်နှိမ့်ကြသောတခြားဘုံငရဲသို့ပြောင်းရွှေ့ခံစားရလိမ့်မည်။ထိုအခါလစ်လက်သွားသော၎င်းနေရာသို့အခြားတဦးမှအစားထိုးရောက်ရှိလာရပါလိမ့်မည်။ထိုသူ၏ကိင္ကနံသည်လည်းတိမကိုတွင်ပြည့်စုံမှုမရှိသောသုံးရကပါသည်အတ္တတဖန်ပြန်လည်စတင်မိသာဖြစ်သည်။လာရိတ်မောဟိုက်ခါသွားရ၏ဖမိယသမျှကသူငါကိုခြောက်ခြားသွားစေသည်။ဒါဆိုအခုကဘာကပါလဲချစ်ချင်းမင်းသူမနမယ်ကိုစာအုပ်မှာခြာရေးလိုက်တော့လာရိတ်လေးလေး
shit. Pio, chaiwa du miai mi nama genge nangu le alinsa lu chai lai mi di. Shimye, li nga, li apao nga, go. Minye, nga apao ne kong. Imo, di apao nga chao. Weni, kong apao kong. Sali ni miaji nga. Kencho, ne apao ne li. Tintin, chao apao chao, sanne ni miaji ntong. Tama chao pao nga, nimiyajin sate, nimiyajin ne. Memo nga pao nga tase, nimiyajin te. Chai mi di kanamya o te cha si si bi di na, la ye tabien le ji go, moto lai mi. Tuma pao wen yuaren shi ne du a lo yi, neme saya kanamya di, te ma go dren shi ne ba di. Taso le yi ka la di. Tumnya gaba maho so di da bobo. Wanda say pye nao tumye na go talan chi lai do. Tumnya chen. Tazong da uwi agu do gan kao song doa chen nai. Ko yu sa na shi do miye ru di. Ti ma piu. Cha pe le ni. Nao chung wa ne ta du pye do. Sao wo le yi. Jo da chan pye dao chen di. Cha pe mu sa den la chen pye di. To do gu do agu do di miye nai do. Yo wichu maho ya ga. Yidu yi agu do go song yi, mi du lo miya mi go di na mi ma ho. To dwe, jo sa ya mi ye di da go u long yi ye pi le di. Atit da pan, da song da u jo dan we lo miya dwa bi do, shi u da jang e do, we ma ni ka yuwa li do. Ma piang le do uwe re da, atit da u di, ta ma yao shi la wa li mi. To ka, shi wi la dan do mi bong jan di, atit da pan, piang le dwa li mi. Toka ya along di, atit da pan piang sa ya le mi, ni gong. Then, lum yao nai ma zi. Woo! Kwen na do u ne jia vi. La ye ka na go ma, yo si la, mi ge re miu cha ta ya da lo, do ma ho, mi bian da ka na ya da lo. Ma ka ma ye nai zwa, da ma ho chun no ta la ya di. Do ma dui da, Na long kong no, tadi, ati. Ong na ati niya alo ma, popo suni do yenu uri ma. Ata sa miya lo, ta ao piyao miye, balang su ga ni ba di. Yo swa asong, shu cho loi do li ga asa, aku do ngwe tadri yang biya ha ka na ya da lo miu. Me ma ni do, ten yi li dri ma, bian sa la san san, nin che ni di mi bong di che si ni di. Papi yin pa lo hu, a main basic khan khan ya do, mao wen du de ya lo, no tha bi bi chen, mye bong chi go, tu ma ngi doa mi yi. Ta ha, shen tan chen lan bi ya la, da ma ma ho, se jo chen a bi da ma da ku la. A bian re, bi lwa den, le biu den, o hi den miya go, su su niyao ja ni ya di, pa jao ye ma di. Da khan ta a dren be, no ma se dren di le, Yau jua lo sha la roi, piyo ango jayka paita do da kao piye huyen lai do. Hmm, apiyan re, apiyan se jo ji ngwe tatre lain lain twat ne ba di. Yane di, tu ma koko na le bi na. Patha ma, yin sa ya do ngay ye do uwe, ni ya le pi ba di. Me mo ma, ninyo ohi ye, ma da ma a la o chi da ma ne di. Do go lo ma, nyo ya pao bien yi, tui chi chi ni ne di. Nya ma sha me ya, mye re do doa yin, mata ma la ma lo miya ang jo sa ni ya di. Mata ma ga, yo shi ta ta do, do ji ta la o ka nga ta yi. Mata ma miya lo miya di, se bien mwe zo da ka la. Ane ya ko ngwe re pien, ye ye ni ne do do ji ya mye rin. Ta yo swe ga, me mo do doa ya nao, da lan chin lai ni yi. Na so nai, do ji go miya ka, lo miya di me mo cha rang na cha wa. Hemen ya cho bie lai di. Ah, jo. Ayo jo dan ga, tu ma na rin do, bian rin la ro, lai ye de go long, dong lo ka dwa yi. Biyo, nao de che. To dwa ni do me mo go kan na ma, a shen pi, ba la la nga ja dwa di. Ma da ma ga, kan na go bo, chi na pa kwa ye yi. La mao so wa na ku a, du pi. A jen jen hui tu wa ro yi. Bong, bong, ah. Memo oda ma na gwe me de. La ye, me da mi ne se ma ve, tu ya ni do ma da ma la do ma, le rin zong dwa vi du ma o mo ji la di. Ma da ma ji jang, da gu long, dwe mi shi o da lo, la ye, piu yo ga dwa ya ba di.
จะเดินเดินได้ดูมาอาชาหน้าขวาเพียงมวยจีดกันลงมาแต่มาอีเวลาดีให้ไปลงมาสมัยนี้เหรออัตตะกูอามีเลี้ยงบ่มาสิงอาเชื่อใจอาบีอาบารอยตัวมาในนอกจอสีมาเมมูอุกังคงอาตูเพียงทุนในดันตะควักควักกูอัตยาเวจันในยาดีตัวมาเบลตัวยามาเลยตัวมาเลี้ยงอยู่เบลเลยเมมูเดียวจออัตตะเบลตัวเกวีที่มาอี ถ้าหาวิมานิกาไปดาวินุเอเป็นเสฉวนเปล่ามิมิพูดเขาตัวอากูตัวกันเวจ์มิมิกูรันเป็นเสจอนียาเช่นเปล่าหายไปมิบีอาบีนี่แกดีทุกตัวอ้าวไปกันละอังเตนียมาแล้วยมีบอกมาตัวมาอายุนุนเทียชากาปอลุนีไปทุกตัวสัตว์ใหญ่ก็มดีเป็นนายก็มดีและชื่อยามในตอนนี้เอาเลยตัวมาดี อีวามีเรื่องมุสลิมเป็นยามยาวจุดเป็นสิบเป็นยามยาจุดเรื่องวิตาวิวิเลยสังเกตุไม่เปลี่ยนดีทุกตัวยังไงแค่ในยามีเงี้ยดีแค่ยามีตาพี่ใบเอ็กคูเล่เงี้ยตาจะอุ้ยเสียเสียมีเพียงไม่เพียงมันเองตัวมาเปลี่ยนวันนี้ไม่จริงพี่ดีทำไมไม่ จะเนี่ยอยากมารอมีอาดอมีกุญแจชิลันออกมาลุลุยมีด้วยตุ้งเชนัยอะไรนี่นี่เจ้าเราเนี่ยดอมีดามยานีช่วงเธอดอลนั่นว่ารู้มามีเบี้ยนายชอบปนิดีแล้วมาเชื่อสัตว์ลมียาพี่เอ๋อแล้วนั่นจะสาบเพียงเบี้ยนายเนี่ยดอตัวเล็กๆพี่ติดเป็นจุดดีเลยหัวมาดีมาชอบปนัยทุกอย่างชิลันโอ้ยอยากไปดูกุญแจสั่นไรดี ตัวเราไล่ยังไม่ลงดูผิวเจ้าตัวใหญ่ดีสมัยเด็กๆเราสบายนุ่มพอเลี้ยงชีวิตแล้วเด็กๆก็ตัวมาอุตส่าห์จีนดีอีมั้งตัวมาที่เราตัวเสมาเป็นอีมังก็รอแต่เล่นจีดูแลในวิลเลยไล่ก็ไม่กระเรื่องน่าเลยบีรอทุกเชื่อกูทุกเช้าทุกตัวตอนเล่นเด็กๆไล่คุยเล่าจ้าตัวดีตัวเรียกเงินพี่ทัวร์ได้ไหมตัวมันยิ่งอยู่มันเนี่ย อังกูเจียนยาตลาเปลี่ยนท่ากับสบายดีท่าเป็นแม่เชื่อใจชอบยาทวดตัวดีกูคันซาลายยัยตุ้มมาเชื่อใจมีมาเหยียบบ่อเรนยัยยัยลูกคันนี้ดีเหยียบเรนลูลูปอนี้ดอเต้นน้องท่าตัวก็คุยเล่ตัวดอตุ้มมาเหยียบยาโรกูเป็นท่านแม่นี่เพียดีอ่าเหยียดมาอังไล่ออนไลน์มีไว้อีมังการอตุ้มมาเพียกูเบี้ยงอาจีนตะลันจีนฮันลานี้ดี อาทิตย์ยาร์มาลาฮุดอาทิตย์เพียงไล่เสวยชอบชาลาไปตุมาเตลุมาพิเดบุอิงเยรุงโอตุมาลีลายาอมีลูลังโกชายาอมีลูลังจุดท่าบามามีบังโกพิชินัยมาบามาสังจูพิชเนจงดอกาฮอดีโทดิเนจูมีวอลเลนเนดีคานาโกโกอายุกาทาไลดีโทเซมาเวอิมงกามีวอลชินเนดีเจ้าดงดงโกมาชิลายไป พี่อ๋อตัวมาตะโกแสดงเปล่าเนี่ยอากงเปล่าเลยดูดอตะเพียรู้สึกดามยานเอริจังก็อันนี้ก็ไม่มีเมื่อเรื่องชินเนี่ยดอเต็นน้องทารีที่จะเจนตัวมาเอาเกตินไลไปดูเอเชียนเปลี่ยนที่จังอีโมชาร์ดูทับไปเปลี่ยนจัตวาดีมาที่ท่าเจ้าดงมาเลยเอเชียนเปลี่ยนในเบ็ดดูเรื่องเส้นทัตวาดีอีโมมาทับไปสิเพียงเนี่ยดอ กูเชื่อกูเป็นจีนตัวอยู่ด้วยเรื่องอ่อนเหนื่อยไล่เองอังกูใจขาดเชื่อเรื่องนี้วันนี้ดอแลนด์กูสนุกไล่อีมองก็มีเยี่ยมมาเต็มน้องดาวสวยวิ่งมีทางทางทางนี้ดอมีลมมีเพียงตัวมาสีดูตัวเวชตัวตลาดีไล่ช่างเล็บบ่มาพี่ไหนเนาะเจ้าหน้าเจ้าเปลี่ยนแลนด์ในเส้นที่วุ้ยเจสันนี่เจมีพี่ด้วยอะ แล้วจุดมาแล้วได้เพียงอีโมยว่าโอ้ทุกสายชาลัยดอยเต็นน้องได้เพียงเขายังบาดีต่อเลยที่ใช่เนาะตุ้มมาเล่าเข้าใจบินอากงตัวเองน่าจะเจนทุกสายตุ้มมาเชื่อมาบินอีโมจะเปล่าตัวรอดีที่นี่อัดวัดอ๋อลุลันชาพูดมูเรนน่าจะอยากจะชงเงียบยามาบินโทษนะมูลาแลนด์ได้เชื่อสิโดไล่ไปทัวร์ไล่บาดี จะทัวร์ตัวตัวเชื่อใจหนูเนี่ยมาด้วยเรื่องเล่าสิจานี้ดีแต่ถ้าไม่กระดิ่งยังจะเชื่อแล้วมาเทนเดอร์ละมาตัวตัวตัวยาเดอร์ละอายุชาวนายมาเทนเนียยาวด้วยเฮ้ถ้าหาพี่อาบูชางตะคุละตัวยังตัวเล่มากล้วยไว้สิเซนเนี่ยตัว
ဆန်းချောင်းလေးတစ်ခုလားငွေတထောင်းထားထားနေသည့်ပြပူရေတို့မှအလျင်မပြည့်စီးစစ်နေသည်ပြမဲဖုံးနေသည်ဖြင့်အတွင်းထိမမြင်ရတော့လဲအပူရှင်ကပတ်ဝန်းကျင်ကိုအပြင်ပြဖြစ်ရကထားဤအချို့နေရာများ၌စီဘိုးတစ်ခုလိုအမြုပ်တစ်စီးစီးထားရွေးနေသည်။ လာရဲ့တန်အတော်ရဲ့ချီမီနေစင်မှာပဲတဖက်ကမ်းမှာကြားလိုက်ရတော့အတန်ချောင်းတဆန်းရွှန်တဆန်းလို့ပြောနေတယ်တင်းတင်းအတန်ကထွချောင်းကထွက်လာသည်တင်းတင်းရှင်းနိုင်တကိုယ်လုံးတွေးချစ်ချစ်နေနေတော့မင်းငယ်မှာဦးကောင်းကိုမြေပြင်မှာပြပြဝင်တောင်းမဲ့တို့ရှင်နေရရှာသည်မြင်မြပင်တောင်းမဲ့တောင်းမဲ့တင်းတင်းလမ်းမှာကြာဘုတ်ကမင်းငယ်ကျောင်းပေါ်တွှွှန်းွှွှန်းကြနေသည်ဖြစ်ရ ဘလုံးမှာမခံနိုင်သည့်အဆုံးစိတ်ခိုင်းသည့်တစ်ပင်ပေါ်တက်ရသည်တစ်ပင်မှာခြုံသောစုထတ်သောစုများနှင့်သာအတိပီးနေသည်ထိုမှရသောဒဏ်ရာများနှင့်ပင်မင်းငယ်ကိုမှတွေးချစ်ချစ်နေနေခြင်းဖြစ်တန်ရသည်အကြံကြကြရနေသည့်ကြဘုကြောင့်မင်းငယ်မှာကြဝါလန်ရဖြင့်တစ်ပင်ပေါ်ဖက်တက်ရသည်ခြုံသောစုများကအသားကိုထိုးသည်ထတ်သောစုများကအရေကိုလှိဖြက်သည် ကောတော့ဖျံများကအယိုးကြောတို့ချိတ်ဝင်၏ဆမတက်နိုင်သောသည့်အဆုံးအောက်သို့ပြုတ်ကကြ၏တင်းတင်းကကြာဖို့ဖြင့်ထရ၏ကြာဖို့တောင်းမခံနိုင်သောတစ်ပင်မတက်ရပြန်သည်ပြုတ်ကြပြန်မိထရပြန်မိနောက်ဆုံးမင်းငယ်မှဒဏ်ရာပလက်ပွားဖြင့်အသက်ပြော့ပြော့သာကျန်မာတော့သည်ထိုအခါမှတင်းတင်းကတဟဟအော်၏မင်းငယ်ကိုခြေထောက်မှဆွဲကပြပူချောင်းတွေ့ပြချသည် စီဘူရင်ရောက်သွားသောငါးရှင်တကောင်လိုမင်းငယ်ခန္ဓာကိုယ်မှာတဖြဲဖြဲလူတော်၏မြုပ်ချီပေါ်ကြည့်ဖြင့်ရုံးကန်ရင်နောက်ဆုံးပြပူများအောက်သို့ဆုံဆုံမြုပ်ရတော့သည်ဟာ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 တင်းတင်းဤတန်ကတတော်လုံးဟိတ်ကနေပါ၏ထို့နောက်ဒီဘက်ကမှတွေးပြဖွဲ့ချက်ကြည့်နေသောလာရိတ်ကိုကြည့်ရင်ဟဲ့ကောင်မှဒီတခါညီးလှဲပဲဟာကြောင့်မှမသိစက္ကန့်ပိုင်းလောက်လာရိတ်ကျက်သေးသေးကသွားမိသည် ရှောင်းခနေကြလိုက်ရသည်ကြာဖို့တန်အစုံမှာတော့ရက်နေရာမှခြေဥတဲ့ရသူလာရိတ်ပြေးထွက်လိုက်ပါတော့သည်ဖေရောက်နေပြီလေသူမမသိလေထိပြေးပြေးဘယ်သူနဲ့တွေ့ရအောင်မလဲဆိုတာမသိအပူချိန်ပြင်းသောဝန်းကျင်တစ်ခုတွင်ပြေးနေမိချင်းဆိုတာခံစားရသည်ဒီလိုနဲ့တောရန်တစ်ခုကိုလွတ်မြောက်သွားခြင်းမှာပဲဖေရ၏မြင်ရသောမြင်ကွင်းကြောင့်ဖေရတာမိလိုက်တော့သည်အရှိစီတွင်တောင်ကမ်းပရဲ့အင်းတစ်ခု နေရ၌ဆာလုံးအကြီးကြီးများဖြင့်မြင်မှုသောစာတကြောင်းရေးထွင်းလာသည်တောင်းတိုင်ကကြပြီးတော့ထိုးအောင်မှာဂူပေါက်သုံးပေါက်ရှိနေသည်ဒါဟာရေပုံရဲ့နေရာတစ်ခုသို့သူမရောက်ရှိသွားတာလားတေချာစီရန်အသက်ကိုမှန်မှန်ရှုရင်ပတ်ဝန်းကျင်ကိုစူးစမ်းတော့ဒုတ်သူမခုတ်ပိုးစီမှအသားတွေပဲထွက်သွားသလိုခံစားလိုက်ရသည်ခုတ်ချက်ကအယိုးတိုင်ထိပြီးတကိုယ်လုံးကျဉ်တက်သွားသည် ပြီးတော့နောက်တစ်ချက်ရေပေါ်လဲကျသွားစင်မှာပစိန်ချက်တွေဇက်တိုက်ဆိုသလိုခန္ဓာကိုယ်အနှံ့ကျရောက်လာပါတော့သည်သူမပခုံးလက်မောင်းရှင်ပန်းမျက်နှာဥကောင်စသည့်ကိုယ်ခန္ဓာအနှံ့အပြားအတန်းငါးခုတ်သလိုပစိန်ဖြင့်သွေးဝေးစွာပုတ်တက်နေသူကနွယ်နေအားရအောင်ခုတ်ပြီးစင်၌အသက်ပြော့ပြော့သာကျန်တော့သောလာရည်ရာဇပင်မှဆွဲကတက်နေရသောဒယုတိုက်ခေါ်သွားသည်ပြီးတော့ ပစိန်အောင်ကြီးလိုလိုအလုံးလုံးနေသည်မိကြီးမိခင်များရှိရာဂျင်းကြီးအတွင်းသို့တွန်းချလိုက်ပါတော့သည်တမဟုတ်ချင်းဆိုသလိုမိတော်များကထရိုက်ကိုပါမှတဆင့်သူမခန္ဓာကိုယ်အတွင်းသို့အတင်းဝင်လာသည်ထို့နောက်ဇလန်းလေးကိုအဆုံးထိနာဆင်ပေးခဲ့တယ်ပရိသတ်များအားလုံးကိုကျေးဇူးထူးဝဲတင်ရှိပါတယ်ရှင် ပရိသတ်များအားလုံးစိတ်ချမ်းသာခြင်း၊ကိုယ်ဤချမ်းမာခြင်းနှင့်ပြည့်စုံပါစေဟုဆုမွန်ကောင်းတောင်းမိလိုက်ပါတယ်။